ပညာရှင်မာနဆိုတာဒါမျိုးလားကွယ်မင်္ဂလာပါရှင်မဟာနွယ် channel မှာကြိုဆိုပါရရှင်တစောင်းမိုးလာပြီဝင်ကြီးကပြပြဝဝသားနေသည်ရတနာဘုံရွှေမျိုးတော်ကြီးကလည်းစီမီအောင်များဖြင့်ထိထိနေနေသည်မြို့တော်သူမြို့တော်သားများသည်ဝေကောင်းစားလာများဝိစင်ကမြမရိုးရာတစောင်းတိုင်းပွဲတော်ကြီးကိုမပြုံနေကြသည်လူကာလာသားတတိုက်ကလည်းဦးစီဒုပတ်ဝိုင်းများနှင့်အတူကခုံပြောပါနေကြသည်လူငယ်တဘာဝဒီတချင်းများတီဆိုကြရုံမကတန်ကြံများလည်းထိုးကြသည်မြန်မာတက္ကတိ1228ခုနှစ်တစောင်းတိုင်းပွဲတော်တွင်ဒီပန်းစားခဲ့သည့်တန်ကြံမှာရောမောင်နိဗ္ဗာန်သည်ဘာသာနိဗ္ဗာန်သည်ဟူသောတန်ကြံပါဒီတန်ကြံတန်သည်ဘုံကျော်ဆရာတော်ကြီး၏ကြောင်းတိုင်လာပြီးပြန်နေပါဆရာတော်ကြီးသည်ဘုရားရှိခိုးပြီးအမြဝေဒံအဆုံးတွင်ကြီးစီကိုပြုလိုက်ပြီးကြီးစီတန်လူကျောင်းဝင်းကြီးရှိတည်တဲ့သို့စီးဝင်ပြန်လည်သွားသည်ကျေလောင်လှသည့်တန်ကြံတန်များကိုတော့မလွမ်းခြုံနိုင်ပါဆရာတော်ကြီးသည်ပြင်းပရင်းပေါင်နာလာရက်ပြီးပြဝဝတာနေသည့်လာမင်းကြီးကိုတစ်ချက်မော့ကြည့်လိုက်သည်ပြီးမှကာလာသားများဤတန်ချက်ကိုစူးစူးဆိုက်နားဆွင့်လိုက်မိသည်ရောမောင်နိဗ္ဗာန်ပေသည်ဘာသာနိဗ္ဗာန်ပေသည်ဆရာတော်ကြီးကတန်ချက်တန်များ၏အဓိပ္ပာယ်ကိုဖော်ကြည့်နေမိသည်တစ်ချက်ပြုံးတော်မူလိုက်သည်ပြီးမှခန်းနေတန်ဃာများကိုခေါ်ယူစုစည်းလိုက်သည်ငါရှင်တို့ရွှေနန်းတော်အတွင်ဘာတရေများထူးကြတယ်လို့ကြားရတယ်လေဟုအမေးပြုတော်မူတော်လဲမြည်သူမှပြန်လျှောက်တံမကြရတိတ်ဆိတ်ချင်းသာမင်းမူလျက်ရှိနေသည်ဆရာတော်ကြီးကပင်တိတ်ဆိတ်ချင်းကိုစတင်ဖြိုခွင်းလိုက်သည်ဆရာတော်ကြီးအတန်သည်တစ်ချောင်းလုံးသို့ပြန့်လွင့်သွားသည်အေးဘိုးလိုက်မင်းရဲ့ကန်စာရာမြင့်လာပြန်ပြီကိုဆရာတော်ကြီးဆိုလိုချက်ကိုအများစုကနားမလည်နိုင်ရှာသို့တော်ဆရာတော်ကြီးကိုနိကက်ကက်ပြုစုနေရသူရဟန်းများကမူဆရာတော်ဤဆိုလိုရင်းကိုသိလိုက်ရပြီလွန်ခဲ့သောနှစ်ကထိုင်းရည်ရွက်ရည်ကိစ္စနှင့်ပတ်သက်ပြီးမင်းတို့မင်းကြီးကရွှေစိတ်တော်အလိုမကျသဖြင့်ရောဥပိုးလိုင်ကိုအတွင်းဝင်ရာဒုမှချထားခဲ့ဘူးသည်ထိုနှစ်ကရေပန်းစားခဲ့သောကာလာသားများဤတန်ချက်ရောရိမ့်လိုက်ဘာသာရိမ့်လိုက်ကိုဆရာတော်ကြီးကချားတိတော်မူသည်နှင့်ဒီတန်ချက်တစ်ပေါင်အရာတော့ဘိုးလိုင်ကိုထိခိုက်မဲ့တစ်ပေါင်ပဲနေပြည်တော်မှာစုံစမ်းကြစမ်းဟုခိုင်းခဲ့ဘူးသည်စုံစမ်းကြည့်တော့တကယ်ပဲဥပိုးလိုင်ကိုအတွင်းဝင်ရာဒုကချထားကြောင်းသိလိုက်ရသည်ယခုလဲရောမောင်နိဗ္ဗာန်ပေသည်ဘာသာနိဗ္ဗာန်ပေသည်ဟူသောတန်ချက်တစ်ပေါင်အရမင်းတို့မင်းကြီးကဥပိုးလိုင်ကိုအပြစ်မှလွှတ်ပြီးပြန်လဲချိမြောက်လိမ့်မယ်မနေ့ဖြန်နန်းနဲ့ကြမှာရွှေနန်းတော်တရင်ကိုစုံစမ်းကြစမ်းကွဲဟုဆိုသည်ဘုံကျော်ဆရာတော်ဤတပေါင်အဓိပ္ပာယ်ကမှန်လေပြီမင်းတို့မင်းကြီးသည်ရောတွင်းမှုဥပိုးလိုင်ကိုအပြစ်မှခွင့်လွှတ်ပြီးရခင်အတိုင်းရောမင်းကြီးမင်းလာမဟာစီသူဘွဲ့ကိုပြန်လဲအနှင်းကနိုင်ငံတော်အတွင်းဈေးပွဲကင်းကတို့စသောအခွန်များကောက်ခံရန်နှင့်စက်ယုံတော်များကြီးကြပ်ရေးတာဝန်များကိုပါပူးတွဲပေးအပ်သည်မြစမသင်္ကာယရနာတင်မင်းတို့မင်းကြီးကိုယ်တိုင်ရောအတွင်းဝင်ကိုအကဲဖြတ်ခဲ့ဘူးသည်ဘိုးလိုင်ကိုငါဝင်ကြီးခတ်မှုအကြိမ်ကြံရှိပေမဲ့ဒင်းကမာနကြီးလွန်းတယ်ဒင်းမာနချပါစီတော့ဆိုပြီးမကြာခဏယာဒုနှုတ်အခြေချပေမဲ့သူ့မာနကိုတော့မလျှော့ဘူးပညာရှင်မာနဆိုတာဒါမျိုးလားမသိဘူးကွယ်တို့ပညာမာနဆိုသည်ကလည်းတိုက်မိနဲ့လူမျိုးအကျိုးနဲ့ရှင်လာလေမင်းတို့လိုက်မင်းကြိုက်ပြောသည်မျိုးမဟုတ်ပဲမှန်ကန်သည်ကိုရဲဝံ့စွာတင်ပြခြင်းသာဖြစ်သည်မှန်ရာကိုလျှောက်တင်နေအသက်ကိုစွန့်ဝင်သောသူရတတ္တိရှိရမည်သွေးဆူနေသောတိုက်ပွဲများတွင်ဓာခုတ်လှန်ထိုးတတ္တိပြရတာတဲ့ခက်ခဲသည်သွေးအေးနေသောနန်းရင်ပြည်ညီလာခံတွင်ဘယင်းနှင့်အတိုက်အခံအငင်းပွားရဲသည့်တတ္တိမျိုးရှိသူရှားသည်